ချင်းဖက်တာလိုက်ရောင်းနိုင်ပဲဆိုရင်စီတူအောင်နဲ့ဘာခါရံမဖြစ်ပါနဲ့လားဘာခါရံမဖြစ်တော့ဒါပဲမလားစကလုံးနဲ့ပြောမထွက်ခဲ့လေခြင်းတွင်နေစိတ်လူထားရဲ့များတဲ့စဉ်လိုပဲဟိုဘဝမှာတန်ရာတွေနဲ့ပြေးနေခဲ့ချိန်စာလိုမျိုးဘယ်တော့ပြည့်ပြည့်မလဲမျော်လင့်နေမေမေလို့ခေါ်ရတဲ့သူ့ကိုဖေဖေလို့ခေါ်ရတာပိုခက်တာပေါ့နော်အာပြီးတော့သူကိုယ်တိုင်ကလည်းညွန့်လို့အရွယ်ရနေသူ့ကိုဖေဖေလို့ခေါ်ရတာအတွက်သူကလည်းခါမအတွေ့အကြုံရှိအောင်မှာပေါ့ဟုတ်ဘူးကွာသူကဒီလိုအပူတော်ထဲမှာနေရပျော်တယ်ဆိုလို့ရှိရင်တော့ခံနိုင်ရှေ့ဆိုတော့တမျိုးပါညွန့်ကျတော့အဲ့ခံနိုင်မရှိတဲ့ထဲမှာပါတယ်အဲ့ခါကျဝေးဝေးပဲရှောင်ဖြစ်ပါတယ်အဲ့ဒီအမေနှစ်ယောက်ကြားထဲမှာပေါ့နော်နည်းနည်းလေးအားပြိုင်မှုလေးရှိလာတဲ့ခါကျတော့အဒီတမိနဲ့အဲ့လိုထိတ်တိုက်တွေးကြတာပေါ့နော်အဲ့လိုပုံစံမျိုးလေးပါဝင်ထားပါဟုတ်တယ်။လဲအော်စစ်ပေါ်ရောက်သွားတဲ့အခါကျတော့ဟိုရောကခံနိုင်ပါမယ်ဆိုရင်နည်းနည်းနောက်ကျတော့မှရောက်တာပေါ့။သူတို့ကကျတော့အရင်အငယ်ခန်းနေရိုက်ထားပြီးသားဖြစ်တယ်ပြီးတော့ဒီရောအငယ်ခန်းနေလည်းရိုက်ထားပြီးသားဖြစ်တယ်ဆိုတော့သူတို့အကုန်လုံးတော့ကြိုက်တာဝင်နေပြီပေါ့။ရောကနောက်ဆုံးမှရောက်သွားဖြစ်တဲ့အတွက်အဲသူတို့အကုန်လုံးကြည့်ပြောသူတို့ကြိုက်တာတိုင်းလိုက်ပြီးစီးမျောလိုက်ရုံပဲပေါ့အဆင်ပြေပါတယ်ဟုတ်တယ်။သူ့ကိုဘယ်လိုခေါ်နိုင်ရဲ့လဲအမ်သူ့ကိုကျွန်တဲ့လူတွေကိုမေမေလို့ခေါ်ရတဲ့သူ့ကိုဖေဖေလို့ခေါ်ရတာပိုခက်တာပေါ့နော်အမ်ပြီးတော့သူကိုယ်တိုင်ကလည်းညွန့်လို့အရွယ်ရနေသူ့ဖေဖေလို့ခေါ်ရတဲ့ဟာအတွက်သူကလည်းခါမအတွေ့အကြုံရှိအောင်မှာမဟုတ်ဘူးကတခြား character တွေတရုပ်ဆောင်လည်းညွန့်လောက်ကြီးရဲ့သားသမီး character ကိုသူတရုပ်ဆောင်မှာမဟုတ်ဘူးတင်မအဲ့ခါကျတော့ပလန်နေနေတော့အစပိုင်းမှာစိတ်နေရပေါ့နော်ပြီးတော့အဲ့လိုညွန့်တော့ရံဖြစ်တဲ့စင်တွေတက်ဖို့အရင်မြင့်တဲ့စင်တွေရိုက်နေချိန်မှာအဲ့လိုအချစ်ရှင်ဆိုဖေဖေလို့ခေါ်နေတာနဲ့တလည်းရင်ရှင်ကလည်းရင်ရှင်အဲ့လိုမျိုးရောဖြစ်ခဲ့ရပါတော့ဒါမဲ့ဒါအစပိုင်းမှာပဲဟိုနောက်ပိုင်းတဖြည်းဖြည်းနဲ့ဒီကာရက်တာရဲ့ mood တွေလမ်းမခံရတဲ့ခါကျတော့အကုန်လုံးဒီအောက်မှာပဲစီးမျောသွားပါဘူးအဲခါရရောအကုန်လုံးဟိုဘယ်လိုပြောပတ်ဝန်းကျင်ရဲ့အမြင်တွေပါပဲเนาะဟိုဘသူတမီးစွာထက်အမ်ဒီလူရဲ့history ပေါ့နော်သူကောင်းခဲ့လားမကောင်းခဲ့လားဆိုတာတာသမီးပေါ်မှာအများကြီးလမ်းမှုရှိရဲအတက်ရောက်မှုရှိရဲဆိုတာလေးကို message sorry message ပေးရှင်းပါအဲ့တဘောပါပဲအဲ့ခါကျတော့အော်ငါဘလို့နေခဲ့ငါတာသမီးကဘလို့မျိုးပြောခဲ့ရမှာဆိုတဲ့အသွေးမျိုးလေးလဲအဲရစေချင်လို့ဒါမျိုးထည့်ရထားလို့ထင်ပါတယ်ဒါတော့ character အရဆိုလို့ရှိရင်တော့ကတည်းကလုံးလည်းတူနိုင်တယ်ဘာလို့ဆိုတော့ကိုကဂျင်းစနေနဲ့အမေကြီးကတူပါနောက်ထပ်ဟိုဒီဟိုဝေးစားအမေကကြတော့ဒါငယ်ငယ်လေးကလက်ကိုတတိကြီးလာသူပဲဆောက်ရှောက်သူပဲပြိုးထောင်တာဖြစ်တဲ့အတွက်သူ့ရဲ့ဟိုအမှုအခြေအနေအတွေးခေါ်ရပြောဆိုရင်စရိုက်တွေအကုန်လုံးဝင်နေပါပဲပေါ့နော်ဆိုတော့တယောက်စလုံးနဲ့တော့တူတင်တာပေါ့အဲရောလည်းအဲ့လိုဟိုဒီဦးစားပေးတဲ့အချိန်မှာဒီမေမေပန်းဖြူနဲ့ကိုတူအောင်တော့ကိုဦးစားပေးဖြစ်တာပေါ့တကယ်လည်းအပြစ်မှားတာဆိုရင်ဒီလိုမျိုးလက်ကွန်တတိတူကြီးခဲ့တယ်လို့ပဲပို့တူမှာဆိုတော့မမရဆိုတော့ဒီကခုနဟိုလိမ့်ဆက်ခဲ့တယ်လို့ပေါ့နော်တော့ရှောက်လာအောင်မှာပေါ့နော်သူတို့ကလည်းသူတို့ငငယ်လေးကလောင်လာတဲ့ဇက်တွေလည်းအများကြီးရှင်ရုံတို့ဒီမွေးထားတဲ့ကလေးကကြီးလာတဲ့အခါမှာကြောင့်ပို့ဆိုးသွားပေါ့တက်ပွားနှစ်ဆလောက်ဖြစ်ပြီးတော့အကုန်လုံးပတ်ရှုပ်ပြီးတော့လောင်အကုန်လုံးစိတ်ခံစားချက်တွေအတိအတ်နဲ့တရားမှာသူ story မှာသူအပေါ်သူအိမ်မှာသူအပေါ်နဲ့အဲ့လိုမျိုးအကုန်လုံးထိတိုက်တွေးကြရတဲ့ဟာမျိုးဖြစ်တော့ရရအရင်ဟဲပြီးတော့ဖြစ်တယ်ပြီးတော့ရုံမွေးနေကြပေါ့အဲ့တော့ရုံမွေးနေမှာလည်းတနေ့လုံးငိုယူနေရပဲဒီကားရိုက်လို့လေအဲ့လိုအလောင်းလေးပါအဲ့လိုဇက်ကိုတိတ်ရွေးလေးရွေးထားမြင်အဓိကတော့ဇက်ကောင်ပေါ့ရွေးဇက်ကောင်ပဲကြည့်ရပါတော့အရှိမလည်းဆက်လည်းပဲဆိုရှင်အများရိုက်ခင်မရှိလို့မမေရဆိုအဲ့လိုပန်းရအောင်ပါမင်းရဖြစ်ပြီးလို့ပါအဲ့လိုကြည့်တွေ့ရအဲ့ခါဘုံအခုဒီဟာလေးလည်းကြည့်ပြီးအမတ်တရားဖြစ်မယ်ချင်တယ်အဲ့ဒါဖြူဆွဲတော်ရီတာလေးကဆက်ဖတ်ခဲ့ရလေအာရုံးနဲ့လည်းအပြင်မှာတချို့ချက်တွေတော့ပြူရဲနောက်ပြီးတော့အဲ့လိုတကယ်လည်းအပြင်မှာရှိကြတဲ့ဆက်ကောင်မျိုးလည်းဖြစ်တော့လေဒါလေးကိုအဲပုံခေါ်ချင်တယ်ပုဂ္ဂိုလ်ကလည်းပြန်ရမယ်ပို့ရတော့ဒါလည်းဖြစ်နေပြီအာဟိုလူတူဦးချင်းစီရဲ့သူတို့ရဲ့ဟိုအကျဉ်းမှုနဲ့ပဲဆက်မချင်တယ်လေနော်အဲဒါမျိုးနေတိုင်းလည်းအဆင်ပြေကျွန်မပြင်ပါနေတိုင်းလည်းမပြေဘူးလို့လည်းပြောလို့မရဘူးကဒီကားဘယ်ကြည့်လိုက်ပါဘလို့ဝဲဖြစ်ဖြစ်တော့တည်းမှာဟုတ်ဖွင့်ပြောတယ်ဖြစ်စေထုတ်ပြတယ်ဖြစ်စေအဲ့လိုရင်ထဲမှာတော့ခံစားချက်တွေဆိုတော့ရှိနေမှာပဲပေါ့နော်အာဒီလောက်ရွေးရဲဆိုတာအေးချမ်းဖို့တော့မရှိဘူးတော့ထင်တာပဲအာယူရတော့သူကဒီကားထဲမှာအဲ့လိုသစ္စာမဲ့ထဲမှာမပါဘူးယူရအဲ့လိုဘယ်လိုပြောမလဲဟုတ်ဖြစ်
ခြင်းနဲ့အဲ့လိုမှန်တယ်ထင်တဲ့ဟာကိုအဲဇွတ်တရွတ်လောက်တာပေါ့ဒါကတော့ဟိုဘယ်လိုပြောမလဲဒါမိဘပေါ်မှာတစ္ဆာမရှိရတယ်လို့တော့ဖြစ်ဖြစ်သွားမှာပေါ့နော်ကိုမှန်တယ်ထင်တဲ့ဟာကိုဇွတ်ဖို့လောက်တာပေါ့နော်ဘယ်လိုအချစ်ရေးမှာတစ္ဆာမရှိပုံစံမျိုးတော့မဟုတ်ဘူးဒါပေမဲ့အဲဘယ်လိုပြောမလဲမိဘပေါ်မှာတော့နည်းနည်းလေးတစ္ဆာမဲ့သဘောဖြစ်သွားတာပေါ့ဆိုခိုးရလိုက်သွားဆိုတော့ရှိနေမှာပါပဲလူရတော့အမျိုးမျိုးလေးနော်ဟိုတက်နိုင်ဆုံးတော့အဲ့လိုပူလောင်တဲ့သူတွေနဲ့ဝေးရောင်လဲနေပြီးကိုကိုကိုလည်းပူလောင်တဲ့လူမျိုးဖြစ်အောင်တော့စူးစမ်းပြုနေရပါဘူး။အာအဓိကတော့ဟိုကိုကဒီလိုအပူတော်ထဲမှာနေရပျော်တယ်ဆိုလို့ရှိရင်တော့ခံနိုင်ရှေ့ဆိုတော့တမျိုးပါ။ရွာကျတော့အဲ့ခံနိုင်မရှိတဲ့ထဲမှာပါတယ်။အဲ့ခါကျဝေးဝေးပဲရှောင်ဖြစ်သွားတယ်။အဓိကတော့ဟိုဘယ်လိုပြောမလဲ။အကောင်ကစူးစမ်းပြုတော့ပဲအကောင်ဆုံးဖြစ်အောင်နေကြရပါလိမ့်နော်။ဒါပေမဲ့စူးစမ်းနေကြတဲ့မှာမှဟိုအကြောင်းအရာကြီးအများကြီးကြုံလာနိုင်တယ်။အဲ့ဒီကြုံလာရတဲ့ပေါ်မှာဟိုဘယ်လိုဆက်လုပ်မလဲပေါ့။မျောချလိုက်လို့မရဘူးပေါ့။ဒါန်ဆက်လိုက်လိုက်လို့မရဘူးပေါ့နော်။သတိထားမြဲချိန်မှာဘယ်လိုမျိုးဆက်သွားမလဲဆိုတော့စဉ်းစားတင်တယ်လို့ထင်တယ်။နောက်ကျသွားဆိုတော့မရှိဘူးလေနော်။ဘယ်ဟာအချိန်မဆိုသတိရလိုက်တဲ့အချိန်ကအချိန်မီရလို့ထင်တာပေါ့။အာဒီတစ္ဆာမဲကြောင့်ဖြစ်ရှားပါတယ်ဗျာ။ဆက်လန်းတော့ပေါ့နော်။ဒီနေ့ဒီဇင်ဘာ၄ရက်နေ့ည9:00နာရီကနေစပြီးတော့တနင်္လာဘုတ်တူတောက်ကြဆင်းနေတနင်္ဂနွေတပတ်မှာ9ရက်ပေါ့နော်။ရမှာဖြစ်ပါရဲ့။အပိုင်း20ပါဖြစ်ပါရဲ့လို့အဲ့တော့ဒီလေးပတ်လုံးတော့ချက်အရင်ဆောက်စရာမလိုပဲပေါ့နော်အဲ့လိုမျိုးလောင်ပြောမှကြည့်ရမယ့်ကားလေးပါလို့လောင်နေဆိုတော့ထက်လဲအဲ့လိုဒီထဲမှာလည်းပေးချင်တဲ့ message တွေလည်းပါတယ်ဆိုတော့ဒီအရွယ်တွေကလည်းအဆုံးပါဆိုတော့လူငယ်ဖြစ်လူကြီးပဲဖြစ်ဖြစ်ကြီးရွှဲတွေတခုခုတော့ရတာရမယ်လို့မျှော်လင့်ပါတယ်လို့ဆက်ကြည့်ပေးပါအောင်ဖြစ်ပါပါတယ်